နာမည်ဦးသက်နိုင်မှာခုနေရည်ဆရာကတော့အမရပူရရွာသေးရက်ွက်မှာနေပါတယ်အခုရဲ့ဆရာဆရာကြီးကတော့ဆရာကြီးဦးတင်မေဆရာကြီးဦးခမောင်ဝင်းဒါဆရာကြီးဦးကျော်ဝင်းဒါအခုရဲ့ဆရာလည်းရင်းဆရာတွေပါတရားကြီးကတော့အဲလူတရားကိုစုတ်ထိုးတော့မယ်ဆိုရင်ဦးသက်ပါတယ်မှာအဲစုတ်ထိုးခံမဲ့ပုံကောင်နိုင်မှာဘုရားကတော့ရတာပေါ့နော်ကိုတော့တက်ဆိုင်ရကတော့ဝတ်ပြီးရတယ်ဘုရားဘောက်ပြီးရတယ်နောက်ထိုးမဲ့ဘုရားဘောဓိတင်ရတယ်သာသနာဘောဓိပြီးရတယ်တက်ဆိုင်ရထိုးမဲ့ပုံကောင်ရဲ့ဆောင်ရှောက်ပုဂ္ဂိုလ်ရအောင်ထိုးရတယ်ပြီးရင်ဘုရားမှာငါးပါးတိလာခံခိုင်းတယ်အခုတော့ငါးပါးတိလာခံခိုင်းရဆိုတော့ထိုးရတဲ့စိတ်မှာကသိတိရေပါဘူးနေပြန်မှာငါးပါးတိလာကိုငါးပါးတိလာတယ်လို့ငါးပါးတို့မနိုင်ရင်တော့မှနှစ်ပါးကိုအဓိကထားရှောင်ရပါတယ်တစ်အရက်နှစ်သူများသားမယားနောက်အမဲသားမစားရင်ပူကောင်းလာမှာအဲ့ဒါရဲ့သုံးပါးလေးသိတိအရာကိုရောက်လာဒီမုံညေတရားကြီးလက်ထက်ပါလေကဒီညမာမှုကိုပြုလိုက်ကြတော့ညမာမှုကိုပြုလိုက်ကြတော့ညမာအသားကြီးပေါ်မှာမြင်တောင်တလေးတွေထိုးလာတယ်သူတို့ကချင်းရခိုင်အဲ့မှာလည်းထိုးလိုက်တာပေါ့နော်မွန်အကုန်လုံးထိုးလိုက်တာရှမ်းထိုးလိုက်တော့ဒီညမာရဲ့အယူဆတွေကိုယူပြီးတော့ခုတခြားတိုင်းစကားတွေဆိုချင်းအခရာတွေကညမာအခရာတွေပါပဲထိုင်းဆိုလို့ရှိရင်ပေါ့ထိုင်းရဲ့စာတာဘဝတွေပါလို့ဆိုတာညမာအခရာတွေပဲပါလာပြီနောက်ဇမတွေအင်းတွေအဲ့အဲ့ဒါလေးအကုန်လုံးကညမာတွေကစဉ်းသက်တယ်လို့အခုယူဆလာပေါ့လေအဲ့ရှိခေကလူတွေကရင်တော့ထိုးကွင်းမင်းညောင်ကိုအပြည့်ထိုးကြတာထိုးကွင်းထိုးတဲ့နေမှာလဲဝဲမောင်ထိုးရာမောင်ထိုးရှိတယ်တက်သည့်အနေနဲ့စမ်းသပ်ကြတာပေါ့ဒီဆုတ်ချက်သွားလာကိုပေါက်တက်ဖို့အရေးကတော့သူကဥဒ္ဓပထမအင်မောယုံဝကျင်းရတယ်နောက်ဖယုံသည်ကြောက်ဖယုံသည်ဘူးသည်နောက်ငပြောတော့ငပြောပဲကိုရက်လေးကိုထပ်ပြီးမှကိုရက်ဘယ်နဲ့ထပ်ပြီးပေါ့အောင်ထိုးနိုင်မှအဲ့လက်စားအနေနဲ့အဲ့ကြောင့်လက်စားမှန်မှန်လာရင်ဆရာတွေထိုးခိုင်းတာအဲ့လက်စားတွေမှန်မှန်ထိုးခိုင်းတဲ့ခါမှလည်းဘာဒီထပ်တင်ကြရလဲဆိုတော့ဒီအချိန်လေးအခါလေးလက်ကပ်ဒီနောက်အဝင်ထွက်ဒီလက်ကပ်အဝင်ထွက်ဒီအဲ့ဒါဒီတခါပြန်ပြီးတော့သင်ကြားရတယ်အခုဒီလက်ကပ်ဝင်တာလည်းဒီတိုင်းပညာနဲ့ပတ်သက်လို့ဒီစေပညာတွေအင်းပညာတွေဓာတ်ပညာတွေလက်ကပ်ဒီကိုသင်ခွင့်ရတဲ့ဆရာကြီးရဲ့ကျေးဇူးပါဆရာကြီးရဲ့ကျေးဇူးပါအဲ့ဆရာကြီးကိုဘုံပြီးတော့အဖြစ်စေပညာတွေမှာတာဝန်ထမ်းခြင်းနဲ့တိုင်းပညာကိုတာဝန်ထမ်းခြင်းနဲ့ခင်လူတွေအကုန်လုံးမြတ်ကြီးကဘုံသိက္ခာရှိရှိနဲ့စေပညာတွေထိုးကြပါလို့တိုက်တွန်းပါတယ်